ယောက်ျားကသူ့မိန်းမကပလဲတွေထွေးထုတ်နိုင်တာကိုသိလိုက်ရတော့အယမ်းအံ့ဩသွားတယ်။ပလဲတွေကအိမ်ခန်းထဲအနှံ့လျင်မြန်စွာပုံလာပြီးအိမ်ခန်းတစ်ခုလုံးပြည့်သွားတယ်။ယောက်ျားကငါတော့ချမ်းသာတော့မယ်လို့တွေးနေချိန်မှာပဲမိန်းမရဲ့အဆွဲတွေထွက်လာတာကိုမြင်လိုက်ရတော့ချက်ချင်းကြောက်လန့်သွားတယ်။အစမှာတော့သူ့မိန်းမကပလဲထွေးနိုင်တယ်ဆိုတာသူမသိခဲ့ဘူး။တနေ့ live stream လုပ်နေချိန်မှာသူ့မိန်းမမတော်တဆမျက်နှာပေါ်သွားတယ်။အဲ့ဒီအချိန်မှာပဲ witch တယောက် online ကနေ join လာပြီးမိန်းမကိုကြည့်တာနဲ့တခုခုမမှန်ဘူးဆိုတာချက်ချင်းသဘောပေါက်သွားတယ်။သူမကမိမကပင်လယ်ကလာတဲ့သူလို့ပြောတယ်။ယောက်ျားကသူမဝတ်ထားပုံတွေထူးဆန်းနေတာကြောင့်နောက်နေတယ်လို့ပဲထင်ခဲ့တယ်။ဒါပေမဲ့မိမကရေတောက်တာအရန်ကြိုက်တယ်မဟုတ်လားလို့ပြောလိုက်တဲ့အချိန်မှာတော့ခဏတိတ်သွားတယ်သို့ပေမဲ့သူမပြောတာကိုမယုံသေးဘူး။ witch ကရေထဲမှာသူ့မိန်းမလိုအပ်တဲ့အစိတ်ပိုင်းတစ်မျိုးပါတယ်လို့ရှင်းပြတယ်။ဒါကြောင့်သူ့မိန်းမကနေတိုင်းရေအများကြီးတောက်ပြီးရေချိုးလဲခဏလုပ်တာလို့ပြောတယ်။ယောက်ျားကိုမိမရေချိုးနေချိန်သွားစစ်ကြည့်လို့ပြောပေမဲ့ယောက်ျားကအဲ့ဒီစကားကိုလုံးဝဂရုမစိုက်ပဲ live stream ကိုပိတ်လိုက်တယ်။ဒါပေမဲ့မိမစီသွားကြည့်တဲ့အချိန်မှာမြင်လိုက်ရတဲ့အရာကြောင့်ကြောက်လန့်ပြီးမြေပြင်ပေါ်လဲကျသွားတယ်။ရေချိုးခန်းတစ်ခုလုံးမှာအစိမ်းရောင်အရည်ထူတွေပြန့်နေပြီးပင်လယ်ငါးနံ့လိုအနံ့ပြင်းကြီးထွက်နေတယ်။မေးခွန်းမေးမိမှာပဲမိမကဒါ aloe vera gel ပါလို့အလင်းစလိုရှင်းပြတယ်။ယောက်ျားက aloe vera gel ကဘလို့လို့ငါးနံ့ထွက်မှာလဲလို့မယုံနိုင်ဖြစ်သွားတယ်။မိမကတော့တက်တန်းကုန်နေလို့ဖြစ်မယ်လို့ပြောတယ်။ယောက်ျားကယုံတဝက်မယုံတဝက်ဖြစ်နေချိန်မှာနထိုင်စင်တယောက်က location တစ်ခုပို့ပေးပြီးအကူနထိုင်စင်ကမိမနဲ့တခါမှအတူမအိပ်ဘူးမဟုတ်လားလို့ပြောလိုက်တယ်။အဲ့ဒီစကားကြတော့ယောက်ျားအံ့အားတင်သွားတယ်နထိုင်စင်ကသူမကလူမဟုတ်လို့မင်းနဲ့ပုံမှန်လို့မနေနိုင်ဘူးလို့ရှင်းပြတယ်။ပြီးတော့အမှုထုတ်ပေးပြီးဒါကိုမိမပေါ်ပို့ကြည့်လူမဟုတ်ရင်သူမရဲ့ပုံစံအစ်စ်ပေါ်လာလိမ့်မယ်လူသားမှန်ဆိုဘာမှမဖြစ်ဘူးလို့ပြောတယ်။ယောက်ျားကအိမ်ကိုအမြန်ပြန်လာတယ်။အိမ်ရောက်တော့သူ့မိမကခရစ်စတိုဘောက်ကင်ထားပြီး bathtub ထဲမှာပလဲတွေအများကြီးထည့်ထားတာကိုတွေ့တယ်။မိမကဒါ live stream အတွက် props တွေပါလို့ရှင်းပြတယ်။ယောက်ျားကစိတ်ထဲမှာကျေးဇူးတင်ပေမဲ့လုံးဝမယုံသေးဘူး။သူ့လက်မှာနထိုင်စင်ပေးထားတဲ့အမှုန့်ရှိနေပြီးမိမမသိအောင်လက်ပေါ်ကိုပို့လိုက်တယ်။နောက်ဆက်ကမှပဲမိမကတုတ်ပြန်မှုဖြစ်လာတယ်။ကိုတစ်ခုလုံးနာကျင်လာပြီးစေးသွားဝယ်ပေးပါလို့ယောက်ျားကိုပြောတယ်။ယောက်ျားထွက်သွားတာနဲ့မိမကပါဇက်ထဲကနေပလဲတွေအဆက်မပြတ်ထွေးထုတ်လာတယ်။အပြင်ထွက်တဲ့လမ်းမှာယောက်ျားကနေထိုင်စင်နဲ့ပြန်တွေ့တယ်။မိမပေးလိုက်တာလေ။ငါမိမထိခိုက်သွားပြီလို့ဒေါသတကြီးမိတော့နေထိုင်စင်ကဒါစားပဲလို့ပြောတယ်။ယောက်ျားကနမ်းကြည့်တော့တကယ်ကိုစားဖြစ်နေတယ်။နေထိုင်စင်ကမိမကမင်းကိုတမင်လွတ်လိုက်တာသူမရဲ့ပုံစံအစ်စ်ကိုမင်းမမြင်စေချင်လို့ပြောတယ်။ယောက်ျားကချက်ချင်းအပေါ်ထက်ကိုပြေးတက်သွားတယ်။အခန်းတကားကိုဖွင့်လိုက်တဲ့အချိန်မှာတော့သူ့ရှေ့ကမြင်ကွင်းကြောင်ထိတ်လန့်သွားတယ်